တင်တို့တွေတက်ခွက်အကြောင်းကိုရင်တော့ကလည်းကြားဘူးကြမယ်လို့ထင်ပါတယ်။အဲ့ဒီမှာဖြစ်ခဲ့တဲ့ကြောက်စရာကောင်းတဲ့အရာတွေကိုလည်းကြားဘူးကြမှာပါ။အဲ့ဒီကလူတွေကကြောက်စရာကောင်းတဲ့အရာမျိုးစုံကိုလုပ်နေကြတာပါ။တင်တို့လည်းအဲ့ဒါကိုတကယ်ဟုတ်မဟုတ်သိချင်ကြမယ်လို့ထင်ပါတယ်။ကျွန်တော်လည်းအဲ့လိုပါပဲ။2014မှာကျွန်တော်တက်ခွက်အကြောင်းစကြတော့ကတော့အပြောင်အပြက်တစ်ခုလိုပဲထင်နေခဲ့တာပါ။ဒါပေမဲ့အဲ့ဒါကအပြောင်အပြက်တစ်ခုတသက်မဟုတ်ခဲ့ပါဘူး။ YouTube မှာတက်ခွက်အကြောင်းတွေရှာကြည့်ရင် Tor Browser တောင်းပြီးတော့စမ်းသပ်ဖို့တလုပ်ခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးတော့မတုံးခဲ့ပါဘူးကျွန်တော်ကြောက်နေခဲ့ပါတယ်ကျွန်တော်ကို FBI ကလာဖမ်းသွားမှကိုကြောက်နေခဲ့တာပါယူကြောင်တော့နည်းနည်းလေးနိုင်ပါတယ်နောက်ပိုင်းကျတော့အဲ့ဒီကြောက်စိတ်ကနေမယုံသင်္ကာဖြစ်တဲ့စိတ်ကိုပြောင်းလဲသွားခဲ့ပါတယ်ကျွန်တော်ကအရန်တန်တရားစိတ်များတဲ့သူပါနောက်ဆုံးတော့ငါမကြောက်ဘူးဆိုပြီးကိုယ့်ကိုယ်ယုံသွင်းလိုက်ပါတယ်ပြီးခဲ့တဲ့လကဆိုရင်ကျွန်တော်ဓာတ်ွက်အကြောင်းကိုသိခဲ့တာ၄နှစ်ပြည့်သွားခဲ့ပါပြီသိချင်စိတ်ပြင်ပြတာနဲ့ဓာတ်ွက်ကိုတုံးကြည့်ဖို့အတွက်ကျွန်တော်ဆုံးဖြတ်ခဲ့ပါတယ်ငါတော့ကိုမတော်မှုဆိုပြီးစိတ်ကိုတင်းထားပါသေးတယ်။နောက်ဆုံးတော့လေ Top Browser ကိုထပ်တောင်းခဲ့ပါတယ်။2018 January 10ရက်နေ့မှာဓာတ်ွက်ကိုစတုံးခဲ့ပါတယ်။ကျွန်တော်ည9နာရီမှာစတုံးခဲ့တာပါ။ Top Browser ကိုစောက်ဖွင့်တော့ကျွန်တော် ADS line တုံးခဲ့တဲ့အချိန်ကိုတော့မှတ်မိသွားပါသေးတယ်။ Top Browser ကိုတုံးရတာ line ကအရင်နေ့ရလို့လူတွေပြောတာကမှန်ပါတယ်။9နာရီ9မိနစ်ကြာမှ Browser ပေါ်လာခဲ့ပါတယ်။အခုတော့ကျွန်တော်ဓာတ်ွက်ကဟာတွေကိုရှာလို့ရပါပြီ။ကြောက်စရာကောင်းတဲ့အရာတွေကိုပေါ့ Hedonu Wiki ဆိုတဲ့ page tag ကိုကျွန်တော်ဝင်ကြည့်ခဲ့ပါတယ်ကျွန်တော်လင်းတစ်ခုကိုနှိပ်ကြည့်တဲ့အခါမှာတော့ချက်ရုံတစ်ခုတည်းကိုရောက်ရှိသွားပါတယ်ချက်ရုံထဲမှာလူအယောက်30လောက်ရှိပါတယ်ပေါက်ကရတွေရှောက်ပြောနေကြတာပါကျွန်တော်ဘာမှဝင်ပြောခဲ့ပါဘူးချက်ချင်းကျွန်တော်ပြန်ထွက်ပြီးရှောက်ကြည့်နေခဲ့ပါတယ်စိတ်ဝင်စားစရာများတွေ့မလားဆိုပြီးလင်းတွေကိုရှောက်နေနေတာပါကျွန်တော်နဲ့အဆင်ပြေတဲ့လင်းတစ်ခုကိုတွေ့သွားခဲ့ပါတယ်အရင်ကြီးကြောက်စရာမကောင်းတဲ့ဟာပါနောက်တော့ message တစ်ခုပေါ်လာပါတယ်စုကျေငွေရဖို့အတွက်ဒါလေးကိုနှိပ်ပေးပါတယ်။ချက်ချင်းကျွန်တော်ပိတ်ချလိုက်ပါတယ်။ကျွန်တော်အဟက်ခံရပြီလားလို့တော့တွေးမိခဲ့ပါတယ်။ကျွန်တော်ကအဲ့လို notice တွေမတက်အောင် app ကိုခံထားခဲ့ရလေ။ကျွန်တော်ဒီတိုင်းပဲရှောက်ကြည့်နေခဲ့ပါတယ်။ဒါပေမဲ့ခုနက notice ကခဏခဏပေါ်လာပါတယ်။စုကျေငွေရဖို့အတွက်ဒါလေးကိုနှိပ်ပေးပါတယ်။ကျွန်တော်နည်းနည်းကြောင်သွားပါတယ်။ link ကိုမနှိပ်ခင် screen အောက်ကိုကြည့်လိုက်ပါတယ်။ဒီကနေ့ကြာရင် screen အောက်မှာ Google တို့ဘာလို့ပေါ်တာရှိရလဲ။clipbait ဟိုမဟုတ်ကျွန်တော်အသေးချောင်းကြည့်ခဲ့ပါတယ် yrb2ou.onion နဲ့ link ရဲ့ address ပါလုံခြုံမှုရှိသလိုခံစားရတဲ့အတွက် link ကိုနှိပ်လိုက်ပါတယ်အဲ့လိုနဲ့ screen main ပေါ်လာပါတယ်ကျွန်တော်အဲ့ link တွေကမထွက်ခင် second 30လောက်စောင့်ကြည့်ခဲ့ပါသေးတယ်ထွက်ပြီးတိတ်မကြခင်မှာခုနက notice ပြန်ပေါ်လာပါတယ်တကယ်တော့ကျွန်တော်ကိုလာနောက်နေတဲ့အတိုင်းပါပဲကျွန်တော်လည်းသိချင်တာနဲ့ထပ်နှိပ်ကြည့်လိုက်ပါတယ်ဒီတစ်ခါမှတော့စာသားတစ်ခုပေါ်လာပါတယ်အဖြူရောင်စကရင်ပေါ်မှာအပြာရောင်စလုံးနဲ့နှစ်မြင်ဆောင်ဆက်လေးတယ်။ဒါကရက်စွဲကိုပြောမှန်းသိတာပါလေ။ February 14 Valentine Day ပါ။ဆိုတော့အနာဂတ်မှာကျွန်တော်ရဲ့ကောင်မလေးဖြစ်လာမယ်။လီဆာရဲ့ပုံကိုပြမှာလား။ဒါမှမဟုတ်ရင်ကျွန်တော်တခြားတစ်ယောက်ကိုများတွေ့ရမှာလား။နည်းနည်းလေးတော့စိတ်ချုပ်ထွေးသွားခဲ့ပါလေ။ခဏကြာမှအဲ့ဒီစာသားပျောက်သွားပြီးနောက်တစ်ခါပေါ်လာပါလေ။မင်းတေးရလိမ့်မယ်လေ။ဒါနောက်နေရလား။ကျွန်တော်ကချစ်သူများနေ့မှာတည်မာတဲ့လား။တရားမှဖြစ်နိုင်ပါဘူးဘသူကကျွန်တော်ကိုတတ်မှာမဟုတ်လို့လေခဏအကြာမှာအဲ့ဒီစာသားလေးပျောက်သွားပါတယ်ကျွန်တော်လည်းကြောက်လာတာနဲ့ Tor Browser ကို uninstall လုပ် internet ကိုပိတ်လိုက်ပြီး window ကို shutdown ချလိုက်ပါတယ်နောက်တော့ဒါကြီးကဟာသားတစ်ခုပါပဲဆိုပြီးအမေ့အပြောင်ဖြစ်နေခဲ့ပါတယ်ဒီနေ့အထီးပေါ့လေ Valentine Day ရောက်ဖို့အတွက်၄ရက်ပဲလိုပါတော့တယ်ဒီနေ့မှာအင်ရှိကိုတယောက်ကတကားလောက်ခောက်ပါတယ်အဲ့ဒီအချိန်တုန်းကကျွန်တော်မနှက်စာပြင်နေတာပါအပြင်ကိုလှမ်းကြည့်တော့ဘသူမှရှိမနေပါဘူးတကောက်ကိုဖွင့်ကြည့်တဲ့အခါမှာတော့ကျမ်းပြန်မှာစာရိတ်အိတ်ကိုတွေ့ပါတယ်။ကျွန်တော်စာအိတ်ကိုယူတကောက်ကိုပိတ်စူပါအောင်မှာထိုင်ပြီးတော့ဖွင့်ကြည့်လိုက်ပါတယ်။စာရိတ်မှာရေးထားတာက Valentine Day မှာမင်းသေးလိမ့်မယ်တဲ့။ဒါကြီးရောဖြစ်နိုင်ပါဘူးဟာသားတစ်ခုပါပဲလို့ကျွန်တော်ကိုယ့်ကိုပြန်ပြောနေပါတယ်။အဲ့ဒီအချိန်မှာပဲဖုန်းကမီးလာပါတယ်။ကျွန်တော်လည်းအကြောက်အလန့်နဲ့ဖုန်းကိုကန်လိုက်ပါတယ်။ Hello မင်းနှစ်လပိုင်း14ရက်နေမှာသေးလိမ့်မယ်။တပတ်ကအတန်ကကြောက်ဖို့ကောင်းပါတယ်။သူကအဲ့လိုစကားတွေပြောပြီးဖုန်းကိုချလိုက်ပါတယ်။သူ့အတန်ကကြောက်စရာကောင်းနေပါတယ်။ကျွန်တော်အသက်အဝရှူလိုက်ပြီးအင်တာနက်ကိုဖွင့်လိုက်ပါတယ်။ဂျီမေးကိုဖွင့်ကြည့်တဲ့ခါမှာတော့ကျွန်တော်ဝင်ကြည့်ရသေးတဲ့စာတွေရှိနေခဲ့ပါတယ်။ပို့တဲ့သူရဲ့နာမည်မပါပါဘူး။ link ပဲပါပါတယ်။ Tor Browser နဲ့ဖွင့်ကြည့်ရမယ့် link ပါ။ yrb2ou.onion နဲ့နေစမ်းပါအောင်ကျွန်တော်တော့ကိုမှတ်မိပါတယ်။ဘာလဲဆိုတော့ကျွန်တော်စဉ်းစားဖို့အတွက်အချိန်နည်းနည်းလေးပဲယူခဲ့ရပါတယ်။လွန်ခဲ့တဲ့လကကျွန်တော်ဝင်ကြည့်ခဲ့တဲ့လိမ့်ပါ။ဒါကရိုးရိုးလိမ့်မယ်လား။
အတိတ်ဘက်တစ်ခုများရှိနေရလားကျွန်တော်အချိန်အကြာကြီးအဲ့ဒီလင်းရဲ့အတိတ်ဘက်ကိုလိုက်ရှာကြည့်ခဲ့ပါတယ်ဘာမှကျွန်တော်ရှာမတွေ့ခဲ့ပါဘူးအတော်ကြီးကြာပြီးနောက်မှာကျွန်တော် Underground Server ကိုတွေ့သွားခဲ့ပါတယ်ကျွန်တော်ခုနကလင့်ကို copy paste လုပ်ပြီးတော့ရှာကြည့်လိုက်ပါတယ်အဖြေကိုမြင်ရတဲ့အချိန်မှာကျွန်တော်လန့်သွားခဲ့ပါတယ်အဖြေကမင်းကနှစ်လပိုင်း14ရက်နေမှာတရားတော်မှာလေကျွန်တော်နိုင်ပေါင်းများစွာအဲ့တိုင်ဟုတ်တော့ထိုင်နေမိခဲ့ပါတယ်ကျွန်တော်ကရန်တန်တရားများတဲ့သူဆိုပေမဲ့ဒါကြီးကိုတော့အမှန်တော့ကျွန်တော်ထင်နေခဲ့ပါတယ်ကျွန်တော်ဘာဆက်လုပ်ရမယ်မသိတော့ပါဘူးချစ်သူများနေမှာကျွန်တော်တရားတော်မှာပါနားစင်အားပေးကြတဲ့ပိတ်သမ ्या အားလုံးကိုကျေးဇူးများတင်ရှိပါတယ်ကျွန်တော်ကတော့ကြော်သူလိုက်ပါ